သာသနာတော်နှစ်2554ခုနှစ်ကောဇံတက္ကနေ1383ခုနှစ်ပုရုဂိမန္တာလူဥဒုလူကာလကဆုံရဇန်ကိုရဲ့2021ခုနှစ်9လပိုင်းမေလ17ရက်ပုရုနေ့ညအတွင်းညကုန်တိုင်းစံကြောင်းမြို့နယ်အောင်ချမ်းသာရက်ကွက်သီရိမင်္ဂလာလံကံမြေကျောင်းတိုက်ဓမ္မယုံတော်မြတ်ကြီးအတွင်းစီရင်ကျင်းပတဲ့ဓမ္မတပင်ယနေ့ညတရားဝဲမတ်တီအလူရှင်တွေကသီရိမင်္ဂလာအေဥယင်အိယာမိသားစုတို့ကစူပေါင်းပြီးတော့မတ်တီတူတန်းတို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားလေရှိကြအကုန်သောသူတို့ကောင်းပေါင်းလို့စူပေါင်းဆင်ရင်ကျင့်ပပြုလုပ်တဲ့ဓမ္မဒါနတရားအလူအမတ္တဒါနအမြဲနိဗ္ဗာန်အလူဘွဲကြီးနဲ့ဟောကြားအပ်သောပိဋကတ်လုံးလုံးတို့တွင်သုတ်တန်တပိဋကတ်နိကေ9ရပ်တို့တွင်ခောရကနိကေဓမ္မပရပါဠိအထကထာပြီးအောင်ဝတ်နိုင်လာတော့ပြီးအောင်ဝတ်နိုင်လာတော့ဧကအနာဂမိကထေရဝတ္ထုလာဘုရားရှင်ကိုတော်မြတ်ကြီးခေါ်ကြတော်မူတဲ့တရားစကားကိုမြန်မာနာတို့နဲ့သင်တော်အောင်မြန်မာစကားတို့ဖြင့်တန်ဆန်ဆင်၍ခေါ်ကြအပ်တော့ရှင်းလုံးလိုပါတရားတော်ပါဠိယဒီတရားတော်ကဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူတဲ့တရားဒီတရားတော်ကိုနာကြားတဲ့ပုဂ္ဂိုလ်တွေယဟန္တာတွေဖြစ်ကုန်ရတရားသူတွေရသွားဒီလောက်ကြီးကျယ်မြင့်မြတ်တဲ့တရားတော်မြတ်တွေကိုသံဃာတော်မြတ်ပေါင်းအရှင်ပေါင်းတွေကမပြောင်းမပြောင်းအောင်ပြောဆောင်တော်မူဒါကြောင့်ဘုရားတော်ကိုမဟုတ်သေးဘူးမနာသေးဘူးတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိမ့်လျာသုံးလောကထွက်တာသတိလူဘုရားရှင်ကိုယ်တော်မြတ်ကြည်အားဖန်တရားတန်ခါယတနာမြတ်သုံးပါးလို့ရခုံတော်ကုပုံတော်ကျေးဇူးတော်တွေကိုအာယုံပြုပြီးတော့ရှေးဥစွာနမောတတနဲ့လက်အုပ်ချီမိုးရှ िख ိုးကြပါအောင်စုနမောတတဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓံသဇဝတောအရဟံသောသမ္မာသမ္ဗုဒ္ဓံသမ္မာဒတ္တသဇဝတောအရဟံသောသမ္မာသမ္ဗုဒ္ဓံသာဓုသာဓုသာဓုသန္တဇာတောအနက်ခန္တောမနတံစဖုတောတိယသန္တဇာတောအနက်ခန္တောသန္တဇာတောအနက်ခန္တိမနတံစဖုတောတိယကာမေတုစအပတိပတ္တစေတောဥဒ္ဒံတောတောတိဝုဇ္ဇတိဘုရားရှင်ကိုယ်တော်မြတ်ကြီးဟောတော်မူတာဟောဒီပုဂ္ဂိုလ်ဟောဒီပုဂ္ဂိုလ်မျိုးဆိုတာဥဒ္ဒံတောတဩဒံဆိုတာအထက်သောတာဆိုတာအထက်ရည်ရင်ရောက်သွားတာအဒောသောတာဆိုတာအောက်ရည်ရင်ရောက်အပေါ်တက်တဲ့ရည်အလင်းရှိသလိုအောက်ဆင်းတဲ့ရည်အလင်းရှိတယ်မှန်ပါပါဗျာအဲဒီနေရာမှာကတော့လောကသဘောကတော့ရည်မှန်သမျှအောက်ကိုစုံရတာကြည့်ပဲတလူများဇန္နာဇန်တော်အနက်ခန္တီမနတ္တံစဘုဒ္ဓံတိယကံမေသူစံအပတိပန္ဒစေတောဩဒံတောတောတိဝုဇ္ဇတိအေးဒီတရားတော်နဲ့ပတ်သက်ပြီးတော့ဝတ္ထုကြောင့်စပြောရမလို့ဖြစ်ဘယ်သူကိုအကြောင်းပြုပြီးတော့ဘယ်သူတွေကိုခေါ်တာလဲလို့မေးငါတပါဘုန်းတော်ကြီးမြတ်စွာဘုရားတောင်ဝတိပြေမှုဇေလဝန်ကျောင်းတော်မှာတရင်သုံးအဲ့ဒီတရင်သုံးနေတဲ့အခါမှာမျက်စိတည်းမြင်အောင်ပြောရရင်ကျောင်းလိုက်ကြီးအကြီးကြီးဇေလုံးကျောင်းလိုက်ကြီးအကြီးကြီးတန်ခါတော်ပေါင်းများစွာတရင်တော့အဲ့ဒီကျောင်းလိုက်ကြီးတဲ့မှာသူ့ကျောင်းအဆောင်သူ့ကျောင်းအဆောင်သူ့ကျောင်းအဆောင်အာဒီကျောင်းဆောင်မှာဒီဆရာတော်ကြီးနေတယ်ဒီဆရာတော်ကြီးတပည့်တွေအများကြီးဟိုကျောင်းဆောင်မှာလည်းဟိုဆရာတော်ကြီးနေတယ်ဟိုဆရာတော်ကြီးရဲ့တပည့်တွေအများကြီးတတိဝိဟာရီကဆိုတာအတူနေတဲ့တပည့်အေးအဲ့ဒီမှာဘုန်းတော်ကြီးမြတ်စွာဘုရားတရင်တော့ဇေလုံးကျောင်းထဲမှာပဲကျောင်းဆောင်ကြီးတစ်ခု
တပြည့်ကောင်းများစွာရှိတဲ့ကျောင်းဆောင်ကြီးတစ်ခုကဆရာတော်ကြီးတစ်ပါးပြန်တော်မူပေါ့ပြန်တော်မူတော့အဲ့ဒီဆရာတော်ကြီးလည်းပြန်တော်မူပြီးလို့ဇာပနာကိစ္စလည်းပြီးရောတန်တဝိဟာရီကလို့ခေါ်တဲ့တပည့်တွေကဘုရားရှင်ကိုယ်တော်မြတ်ကြီးသွားလျှောက်ရိုးရိုးလျှောက်တာဟုံငိုတာဘုံတော်ကြီးမြတ်စွာဘုရားတပည့်တော်တို့စိတ်နှလုံးမသားမယဖြစ်နေပါလေဗျာပရိဒီဝငိုတယ်ဆိုတဲ့နေရာဟိုလူလူပြောရင်တော့ယင်ဘက်စီတီပြောပြောငိုအခုလည်းပဲဒီဟန်တော်တွေကသူ့ဆရာသမားအတွက်ငိုတာဆရာသမားပြန်တော်မူတော့ဘုံတော်ကြီးမြတ်စွာဘုရားဘုရားတပည့်တော်တို့ရဲ့ဆရာသမားဒီကျောင်းတိုက်ဒီကျောင်းတိုက်မှာသတင်းသုံးတဲ့ဒီတန်ဝတိဇေရုံအကျောင်းကြီးထဲမှာရှိတဲ့ကျောင်းတစ်ခုနော်အနုနာလေအောင်ပြောရင်ဒီမှာပါလေဟုတ်လမ်းမတော်မှာလာပါလေတရတော်ကြောင်းတိုက်ရှိတယ်မလားတချောင်းလုံးကပါလေတရတော်ကြောင်းအံပဝနာခေါ်တာပေါ့ဆရာစီဘုရားလူကအံပဝနာတရတော်ကြောင်းဒါပေမဲ့အဲ့ဒီမှာကုကြောင်းလေးတွေကြောင်းလေးတွေမရှိဘူးလားရှိပါပါအဲ့လိုမြင်လိုက်အဲ့ဒီကြောင်းလေးတစ်ခုကြောင်းတိုက်ကြီးတန်ဝတိဇေရဝံကြောင်းတိုက်ကြီးတွေကကြောင်းတိုက်တစ်ခုအဲ့ဒီကြောင်းတိုက်ကဆရာတော်ကြီးပြန်တော်မူစာပဏ္ဏကိစ္စပြီးဘုရားရှင်ကိုရောမြတ်ကြီးကိုတွားလျှောက်ငူကြီးချမ်းမနဲ့လျှောက်တာအရှင်ဘုရားဖင်အတ္တပိတော်တို့ဝမ်းနဲ့ပူဆွေးနေရပါနဲ့ဗျာတပိတော်တို့ငူကြွေးနေရပါနဲ့ဗျာဘာဖြစ်လို့တော့အမောင်တို့ဘာဖြစ်လို့ငူတာအရှင်ဘုရားဖင်အတ္တပိတော်တို့ရဲ့ဆရာသမားတပိတော်တို့ရဲ့ဥပိ္ပစေဆရာယဟန်အရှင်မြတ်ပြန်လို့မူသွားလို့ပါဗျာအဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကအေးစိတ်သက်သာရရစိတ်သက်သာရရအကြောင်းပဲလို့ပါလေဗျာမွေးလာတဲ့တတဝါတိုင်းဟာတင်ရမှာပါတင်ရမှာကြီးပဲမွေးလာတဲ့တတဝါတိုင်းဟာတင်ရမှာပါဗျာတင်ရမှာကြီးပဲဘုရားရှင်ကငိုနေတာဘယ်သူများငိုတာတတိယယဟန်တော်တွေကငိုနေတာဘာအတွက်ငိုတာအဲ့နဲ့ဆရာတော်ဘုရားရှင်ကိုယ်တော်မြတ်ကြီးကဘလို့ဟောဒီမျိုးကြီးပဲအေးတော်တော်စိတ်ဝင်စားစရာလည်းကောင်းတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးတတ္တဝါတိုင်းသိမှာပဲသိမျိုးကြီးပဲဆိုတော့အရှင်ဘုရားဘုန်းတော်ကြီးမြတ်စွာဘုရားမွေးလာတဲ့တတ္တဝါတိုင်းသိမယ်ဆိုတော့တပည့်တော်တို့သိပါတယ်ဘုရားသိမယ်လို့သိရတဲ့အထဲသိလို့ငိုနေတယ်ဆရာသမားသိလို့ဒီလူတွေလည်းအမိအဖေအဖိုးအဖွားဥတွေအတော်ဆွေမျိုးသားချင်းတွေတည်ဘူးလားတည်ဘူးပါဗျာဟေးတရားတွေတော့နာထတာပဲကွတတ္တဝါဆိုတော့တည်မျိုးမတည်ဘူးလားတည်တယ်တည်ပါဗျာငိုလားဟမ်ငိုလားမငိုလားငိုတယ်တရားနာမြေရှက်လွန်လွန်လို့ပါရှက်လွန်လို့ပါရှက်လွန်လွန်လို့ပါတော့ပြောလိုက်ချင်မရှင်တို့တတ္တဝံတွေမွေးလာသမျှတေမျိုးပဲတို့ဘုရားရှင်ကိုယ်တော်မြတ်ကြီးတောင်မှဇန်တိယလာပြီးမရဏနဲ့ဆုံးပါပဲမှန်ပါပါဘုရားအဖိုးတွေအဖွားတွေလည်းတည်သွားကြကုန်ပြီအဖေတွေမိတွေလည်းတည်သွားကြကုန်ပြီသားဖြစ်သမီးဖြစ်တဲ့ပုဂ္ဂိုလ်တွေလည်းတည်ကြရအောင်မှာမိတွေမိပြင်းလည်းတည်ကြရအောင်မှာတေမျိုးကြီးပဲတေမျိုးမှန်တပည့်တော်တို့သိပါလေဘုရားတေမျိုးမှန်သိရတဲ့တပည့်တော်တို့ငိုနေရတာပါဘုရားအဲဒါအေးဒီနေရာမှာဝိသကအကြောင်းမှအကြောင်းရမလားတောတာပန်လေဟုတ်တယ်မလားသူညီမလေးလိမ္မာနဲ့ညီမလေးပါဖြင့်သေတော့ပါလို့ငိုတာပဲဟေးတောတာပန်တော့ငိုသေးတာကွယ်ဒီလူတွေလည်းအလုံးပြောပါဦးတပည့်တွေကဘာလို့ငိုတာလဲဆိုအရှင်ဘုရားတပည့်တော်တို့ရဲ့ဆရာသမားကိုအနိစ္စချင်းကပ်ပြီးတော့တပည့်တော်တို့မိလျှောက်ပါနေဗျာအာတိပနာဗန္ဒီအာတိပနာဗန္ဒီအာတိပနာခောဗန္ဒီဝိသေသာဒီကမောတပည့်တော်တို့ဆရာသမားပြန်တော်မူခင်တပည့်တော်တို့မေးတယ်ဗျာအရှင်ဘုရားအရှင်ဘုရားမှာတရားသူရပြီဗလား
Okay. Saya ada di jahat tengah aja, tapi tolong bawa cincin, mesti tengah aja cincin. Saya ada di cincin. Depannya depan dia yang bila tu mera. Aku duduk dia saya aku dia yang bila tu. Mera. Dah aku contoh apa duduk dia dia tu orang wadah nampar. Eh, sesuatu kat dia tu lu piang buat nampar dek di tengah, di ujung jauh. Di depan mana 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 kan, pampang we. Bapak jauh ni tiba kora. Tengah tu dia dah dah wesu dah tiri jauh ni tiba kora. Anak dah wesu yang dah tiri jauh ni berkor. Macam wesu yang macam siapa jauh ni berkor. Aku piye wesu dah cuci yang kau ni jauh ni berkor. Ho siapa kata tak jauh nak jauh mah hobi umai di mana hobi bah. Di lantai tanah nampak nang. Di mana pisang dah tanah ni ane pisang ni siang kata bah mati ni keliru wanche dah ni. Biar dia buat. Siapa kata pak ini tu yo, ha, dua pemain ni lah dah hisu biro, wang peja. Enak biar dia. Guna biang web. Baham dia biar kodi yang handor dia, tinang guna mianure, temadi guna mianure, pinya guna mianure, tinat datna dambana, tinat temadi pinya di si dengan lawan si dambana di zoni me. Turu ya saya tema. Piano mungkin milik dia. Siapa dia tu yang baru nak dia. Tapi itu milik dia piano. Tadu orang timu sudah di bahan piano. Tapi itu mati kini piano mungkin milik bahan piano. Siapa nama siapa piano? Siapa nama siapa piano? Siapa nama siapa piano? Siapa piano mati yang dunia yang malah piano. Bahama piano pihu piano. Piano. Pihu deh. Enak jambu. Tapi dua siang tama dua sing kong lagi dah payah. Tapi dua siang tama dua tonga yang lagi dah payah. Tapi dua ngunjui ni ada ngah siang tama dua mah payah. Payah tapi dua tapi dia saya pih biru dia dua. Yang lain tu mera pih lah. Ma pihu pih. Yang jenis apa pih ada? Tama bangga yang jenis. Asyik pih. Jemian, tayang ya bela, tayang ya bela. Dunia jaya, tujuh tiri dua tiga mana dua nak udah mai, so nak apa ni? Kalau saya orang Sri Lanka, jangan tu nanti dulu jangan. Tak kali jangan kisah silo, tayang kopi, tu nabi, tak kali jangan kisah silo, sompian. Tak kali tu nanti biar dia silo biar bibi, ati dulu pop. Tak kali tengah soal leh soal, uzin biar, uzin yang mana siapa lah dekai. Kau mesti tahu, mesti tahu biologi dah, mo. Biar yang hari ini jangan main biologi ni ada asal dari wini ne. Aku dari dia mera biologi lah. Bahagian biologi nong dua lah. Si nong no ba, balu. Padu dia si ni dah lo. Padu dua. Hula. Asal saya hulu kau mah. Tu biri asyik dua selalu ber. Ini adalah pion piace na. Di tu biri dia mah doa dah mah panai mula. Doa dah mah panai mula. Mula teh yo. Hari asal guru mah mahu. Dah bimbing tu nyanyi senang doa dah wita kacau maji hari apa bibi tu doa doa mengu. Payah ni asal, nada nane sone kaiman, dalam lima ini asih deh lima di. Tiada tu yang matuasa, tanda ban, pih matuasa. Tiada tu yang pengen sih ya dana, yang nange dana, yang matuan lu, nalu mata yang pih dah. Kau dua lah, dunia dua lah. Kau dua jadu, bisa nanti di baby baby. Hongla, sandang zado. Sandang zando anek kanti menang dan zang pudong tiya. Menang dan zang pudong tiya. Kami tusa abadi pada seido udang todo diwazadi. Anek kanti piolu miyare nebang nai. Anek kandang sura namyo. Ek kandang sura biora na ek kandang sura. Ma biora. Di ni emak jangkaran siapa jadi pun nak kado. Pau
ုဂ္ဂိုလ်တဦးတယောက်ကနိဗ္ဗာန်ဆိုတာဒီလိုပါလို့လွန်လွယ်ပြောလို့မရဘူးနိဗ္ဗာန်မှာအဖြူရှိတယ်အနည်းရှိတယ်အယောင်ရှိတယ်ပုံတရံရှိတယ်အယွမ်းစားရှိတယ်သူ့လိုကိုယ်တွေသူ့လိုကိုယ်လိုလူတွေသိအောင်လို့ရှင်းပြလို့မရနိုင်တာမျိုးကိုနိဗ္ဗာန်လို့ခေါ်တာအနက်ခါတော့ဒါမဲ့ဒီနေရာမှာအခုတော့ဒီအဓိပ္ပာယ်နဲ့ပဲရှင်းပြထမ်းတန်ဆရာကြီးကလည်းဒီအဓိပ္ပာယ်နဲ့ပြောပြနောက်ပိုင်းကျရင်တော့နောက်တစ်မျိုးအဓိပ္ပာယ်လေးနဲ့ဖြစ်နိုင်ရင်ရှင်းပြအောင်သန္တန်ဇံတော်အနက်ခန္တီမနတန်စဘုတော်တိယအိုးတချို့သောပုဂ္ဂိုလ်တချို့သောပုဂ္ဂိုလ်တို့ဒီမနတန်စမိမိစိတ်နဲ့ဘုတော်နိဗ္ဗာန်ကိုသောတပတ္တိမဉ္ဇဉ်နဲ့တွေ့ထိပြီးပြီတက္ကဒဂါမိမဉ္ဇဉ်နဲ့တွေ့ထိပြီးပြီအနာဂါမိမဉ္ဇဉ်နဲ့တွေ့ထိပြီးပြီဆိုတော့အရဟတမေအရဟတဟောရံလို့ယဟန္တာဖြစ်ရင်လည်းပဲအရဟတမေညာနဲ့တွေ့ထိပြီးတာပေါ့မနတသဘုဒ္ဓောတိယစိတ်နဲ့လည်းတွေ့ထိပြီးဒီစာလေးကတအားရေးကြည့်တယ်မနတသဘုဒ္ဓောတိယမနတစိတ်ဖြစ်စစိတ်ဖြစ်လည်းပဲဘုဒ္ဓောတွေ့ထိအပ်ဒီဟောတိဖြစ်ဤတိယဖြစ်ဤစိတ်နဲ့လည်းတွေ့ပြီဆိုရင်စိတ်နဲ့တွေ့တာကလူနားနေအောင်ပြောတာတကယ်လူနားနေရင်နားမလည်နေအဲ့တန်ကိုမငယ်ပဲနဲ့ပြောရင်စိတ်နဲ့တွေ့ရုံနဲ့မကောင်းဘူးညံနဲ့တွေ့တာဘာနဲ့တွေ့ညံနဲ့တွေ့တာလားစိတ်နဲ့တွေ့တာညံနဲ့တွေ့တာအဲ့ဒီညံကဘယ်မှာရှိစိတ်မှာရှိလို့အများပြောရမလို့ပြောစိတ်နဲ့တွေ့တာလို့ပြောတာစိတ်နဲ့တွေ့တာကိုပြောတာမနောကံနဲ့တွေ့တာမဟုတ်သေးဘူးတော့စိတ်ရဲ့မနောကံရဲ့မတူဘူးဒါကအရေးကြီးတယ်ညံညံရှိတဲ့စိတ်အဲ့ဒီစိတ်ကြောင့်လုပ်တဲ့စဉ်းစားမှုကံငြင်းငြင်းရှိတဲ့စိတ်ရဲ့အဲ့ဒီတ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 ီမဉဏ်ကြတဲ့အခါမှာဉာဏ်ကဥဆောင်မဉဏ်ကြတဲ့အခါမှာဉာဏ်ကစိတ်အမှုပဲဉာဏ်ကဥဆောင်တာမှန်ပါဗျာအဲ့ကြောင့်မို့ဒုမြန်ကမနတာဆိုတဲ့စကားလုံးကိုညာနေနလို့ပြောခြင်းအရဟတမကညာနေနသောတပတိမကညာနေနတက္ကတကမိမကညာနေနအနာဂမိမကညာနေနဉာဏ်နဲ့တွေ့တာကိုမနတာစိတ်နဲ့တွေ့တယ်လို့ဟိုမနောကံကြတော့ဉာဏ်ဥဆောင်တာမဟုတ်ဘူးစေတနာဥဆောင်တာအဲ့ကြတော့ဗာနဲ့တွေ့စေတနာနဲ့တွေ့တာဗာနဲ့တွေ့တာလဲစေတနာနဲ့တွေ့တာစေတနာရှိတဲ့စိတ်နဲ့တွေ့တာအဲ့ဒီစိတ်မျိုးကြတော့ကြည်စေတနာကစိတ်ဆော်တော့စဉ်းစားမိရောပြောမိရောလုံးမိရောသန္တာဇာတော်အ ਨੇ ခန္တီမနတာစာဖူတော်တိယနိဗ္ဗာန်နိဗ္ဗာန်ကိုသန္တာဇာတော်စိတ်နဲ့တွေးကြည့်မြင်ကြည့်ဉာဏ်နဲ့တွေးကြည့်မြင်ခြင်းနဲ့ပုံကိုယ်လေးဒီနံပါတ်1ဘာအစဖြစ်ရတဲ့ဆန္ဒဘာအစဖြစ်ရလဲဆန္ဒဖြစ်ရလေဒီနေရာမှာဆန္ဒကိုအစအထက်ကဆရာကြီးရှင်းပြတာပြောရင်ဆန္ဒဇာတော်တိကတ္တုကာမတံဝတိနာကတ္တုကမြတံဝတိနာကတ္တုကာမတံဝတိနာဥတ္တာဟပတောဒီပြုခြင်းကံမြစိတ်ကလေးကိုဆန္ဒလို့ခေါ်တာပြုလိုခြင်းနဲ့စိတ်ကလေးကိုပြုလိုခြင်းနဲ့တက်ကလေးကိုဆန္ဒလို့ခေါ်တာဒါပေမဲ့လို့ဆန္ဒကိုနားလည်အောင်ပြောရင်ပြုလိုခြင်းနဲ့ဆန္ဒဖြစ်ခါမြမဟုတ်ဥဒ္ဒါဟပတ်တော်လုံးလဝရိယကိုရောက်စေတယ်အထုမှုကိုဖြစ်စေတယ်ဆန္ဒအစစ်ဆိုတာဒီကိုလုတ်ခြင်းနဲ့အလုတ်ကိုလုတ်ဖြစ်အောင်ကိုပြောခြင်းနဲ့အပြောကိုပြောပြအောင်ကိုစိတ်စဉ်းစားခြင်းတာလေးကိုစင်စားပြင်အောင်လုပ်ပေးနိုင်မှာဆန္ဒမရောဟုတ်လားဘယ်လိုပြောမလဲဩကာသဩကာသဩကာသကာယကံဝစီကံမနောကံတပ္ပဒေါသခတ်သိမ်းတော့အပြစ်တို့ကိုပျောက်ပါစေခြင်းအကျိုး၅ပျောက်ခြင်းလားဩကာသဩကာသဩကာသကာယကံဝစီကံမနောကံတပ္ပဒေါသခတ်သိမ်းတော့အပြစ်တို့ကိုပျောက်ပါစေခြင်းပျောက်ပါစေခြင်းအကျိုးမှာဆိုအဲ့လိုကြီးဆန္ဒနဲ့လုံအောင်နေတဲ့တကယ့်ဆန္ဒအစင်းကပျောက်ပါစေခြင်းအကျိုးမှာဆိုကာယကံအကုသို့မလုပ်တော့ဘူးကာယကံအပြစ်မလုပ်တော့ဘူးဝစီကံအပြစ်မလုပ်တော့ဘူးမနောကံအပြစ်မလုပ်တော့ဘူးအဲ့ဒါဘုရားစီမံအမဘန်နေခန္ဓာပဲဘုရားရှိခိုးကံကြီးတကယ့်ဆန္ဒဆိုတာဖြစ်လို့တဲ့ဆန္ဒလေးတွေမျိုးဘယ်လောက်ကြီးအချိန်ကောင်းဥတ္တဟပတ်တော်လုံလဝရိယကိုရောက်သွားတယ်ကြည်တမ်းမောင်ယဟန်တော်လေးဘုသူ့အတွက်ငိုနေတာဘယ်ဆရာတော်ဟာသူတို့ရဲ့ဆရာတော်ဆရာသမားတော်ပါလားငိုနေတာကြည်တမ်းမောင်ဖယားနဲ့လည်းတွေ့တယ်ဟုတ်လားဒီလိုတပည့်ပေါင်းများစွာရဲ့ဆရာလည်း
ဖြစ်တဲ့ပရိယတ်တွေလည်းကျွမ်းကျင်နေတာပြောမနေနဲ့။အိုးဒုတပိတိတောင်မှတလောက်သီလသမာဓိပညာပြည့်စုံအောင်ကြိုးစားနေဆရာမင်းကြီးနဲ့ဆရာသမတရားထုတ်လေးတခုတော့ရမှာပေါ့။အဋ္ဌိပနာခောဗန္တိအဋ္ဌိပနာဗန္တိတုံမေတုံမကံဝိသေသာဒီကမောအရှင်ဘုရားတို့မှတရားထုတ်လေးညရလန့်လို့မေးတော့တွတ်တွတ်တော့မလို့ကဲတွေ့ကြည့်ညုံကသူတို့ကိုမမေးခင်ကိုသူတို့မေးမယ်အဋ္ဌိပနာဝုတော့မသူတို့အဝုတော့ခေါ်ရအမောင်တို့အမိတို့အမောင်တို့အမိတို့သာသနာတော်မှာဘုရားရှိနေသည်တရားလည်းရှိနေသည်တန်ခါလည်းရှိနေသည်ဘုရားတရားတန်ခါနဲ့ဆက်ပြီးတော့သောတာပန်ဖြစ်ခွင့်ရှိသည်တဂရဂံဖြစ်ခွင့်ရှိသည်အနာဂံဖြစ်ခွင့်ရှိသည်ယဟနံဖြစ်ခွင့်ရှိသည်တရားထုရခွင့်ရှိသည်ရမလားညီညီမနေပဲကောင်းခါအေးပြောချင်တာလေးကဒါအရေးကြီးတယ်ဆန္ဒဇန်တော်အ ਨੇ ခန္တီနိဗ္ဗာန်ကိုရောက်ချင်တဲ့ဆန္ဒလေးတော့ဘာဖြစ်လဲရှိတယ်နိဗ္ဗာန်ကိုရောက်ချင်တဲ့ဆန္ဒလေးတော့ရှိပါဘူးရှိတယ်လေမနတာဇဘုတော်တိယစိတ်နဲ့ဘာလုပ်တာလဲမဲ့ညံနဲ့မဲ့စိတ်နဲ့နိဗ္ဗာန်ကိုအာရုံပြုထိပ်ပြီးပြီတဲ့သောတပတ္တိမဲ့ညံသောတပတ္တိမဲ့စိတ်တက္ကရကံမိမဲ့ညံတက္ကရကံမိမဲ့စိတ်အနာဂံမိမဲ့ညံအနာဂံမိမဲ့စိတ်နဲ့ဖို့စိတ်တည်နဲ့နိဗ္ဗာန်ကိုမြင်ပြီးပြီတိတိချာချာစဉ်းစားကြည့်တခုစီတခုစီသဘောပေါက်အောင်ပြောရင်ဆန္ဒစိတ်စေတနာညံမတူဘူးနော်မတူဘူးနော်ဆန္ဒစိတ်စေတနာညံမတူဘူးအခုနိဗ္ဗာန်ရောက်ခြင်းရဲ့စိတ်ကနိဗ္ဗာန်ကိုရသွားပြီနိဗ္ဗာန်ရောက်အောင်အထုတဲ့အဖြစ်ပို့ပေးတယ်နိဗ္ဗာန်ရသွားပြီဆိုတော့ဉာဏ်ပေါ်သွားတာအဲ့ဒီဉာဏ်နဲ့မြင်သွားတယ်အဲ့ဒီစိတ်နဲ့မြင်သွားတယ်အဲ့ဒီဉာဏ်အဲ့ဒီစိတ်မျိုးရအောင်ကဥဒ္ဒဟပတ်တော့လုံလံဝရိယရှိရတယ်ဘာလုံလံဝရိယလဲဆိုနိဗ္ဗာန်ကိုမရောက်အောင်မဉဏ်ဖွဉာဏ်မရအောင်တားနေတဲ့စိတ်သက်ဆိုးတွေကိုဖယ်ပြရအဲ့ဒီဖယ်ပြခြင်းနဲ့ဆန္ဒပဲဖြစ်ဖြစ်နိဗ္ဗာန်ရောက်ခြင်းနဲ့ဆန္ဒပဲဖြစ်ဖြစ်အဲ့ဒီဆန္ဒလေးရှိရတယ်အေးဒီလိုကွယ်ပြောရတာတော့တခက်သားဆရာသမားနေအကြောင်းနည်းနည်းပြောပြရစေကျေးဇူးတော်ရှင်ရွှေရင်သာဆရာတော်ကြီးအခုသုတ်တသမဆိုတော့ဒီရသမဒေါတာသမသာသနာပိုင်ဆရာတော်ကြီးဆရာတော်ကြီးကျမ်းမရေမကောင်းဘူးဆရာတော်ကြီးကျမ်းမရေမကောင်းဘူးဆိုတာနဲ့ပရင်းကျမ်းတာနဲ့ကိုယ်တောင်ဆုံးကနေကားနေတဲ့လားလာလာတော့ရှောင်းမောင်းချလာပြင်မနာလေးရောက်အောင်ဆရာတော်ကြီးပြန်တော်မူရောကျေးဇူးတော်ရှင်ရွှေရင်တန်ဆရာတော်ကြီးနဲ့ဒုနယ်ကမြည်ဖို့လို့နေတာတို့ရဲ့ခမည်းတော်ကြီးကိုယ်တိုင်ကမွန်းလန့်ဆုံးနေတိုင်းနေတိုင်းသွားကြမွန်းလန့်ဆုံးဆိုတာဘာရောက်မဟုတ်ပါဘူးဆရာတော်ကြီးတို့ကြတော့အာယုံဆုံးဖုံးပေးတဲ့အချိန်ကြတော့လေအာရပါရလည်းဖုံးနိုင်တဲ့အားမရှိနေ့လေဆုံးကြတော့လေအာရပါရဖုံးနိုင်တဲ့အားမရှိဒီကြားထဲမှာဟာတယ်အစာအိမ်ကိုဖြည့်ပေးတဲ့နေ့ဘေဘုတ်လေးဖြစ်ဖြစ်ပလန်တန်လေးဖြစ်ဖြစ်ဟိုမုန်ဒီလက်တုတ်ဘာတုတ်လေးညာတုတ်လေးဆရာတော်ကြီးကတော့အသေးနံလေးတွေပို့ဖုံးပါလေအဲ့ဒါသွားခဲ့အိမ်ကလမ်းပြီးတော့တောင်စွန်းလမ်းဆက်တော့ဟာဆရာတော်ကြီးကျမကြီးမကောင်းဘူးတဲ့ပြန်တော်မူတော့မယ်ဆိုသွားတာပြင်းမနာလေးရောက်ပြန်တော်မူဟိုကျတော့ဘယ်ဒီလိုဟုံးကတော့အကြောင်းတိုင်းမှသွားဟိုနာသွားကြည့်ဒီနာသွားကြည့်အိုးဓမ္မတုတ္တဆရာတော်ကြီးနဲ့တတ်တတ်ထင်ရှားရှိစဉ်ကဓမ္မတုတ္တဆရာတော်ကြီးနဲ့ဦးဇင်းတော်နဲ့ရွှေရံအကြောင်းတိုင်းကြီးတွေမှာတရားပြနေကြငါရဲ့ခေါ်ရင်ဦးဇင်းတို့ကတရက်ခေါ်ခွင့်ရှိဟောကတန်ခပြိတ္တကျေးဇူးကျေးဇူးလုံးသွားတာနောက်ဆုံးဇာပနမီးရှို့တဲ့လမ်းလမ်းအံ့စရာကောင်းတာဒကာကြီးအဲ့တော့တပုံရိုက်တာအေးမီးရှို့တော့မီးကိုယ်ထဲမှာဆရာတော်ကြီးတပိတ်ပိုက်ပြီးဆုံးခံတဲ့ပုံပေါ်ကဲအဲ့လိုကြီးပေါ်နေကိုယ်တော့အဲ့လိုတော့မတွေ့ဘူးတပုံရမှာတွေ့တာဒကာကြီးအဲ့ဒါရိုက်တာဒီလိုလူတွေလည်းရိုက်တယ်နောက်အန်စီဟံကောင်းတာကကြာကြာဘူးလားရွှေနာဆရာတော်ကြီးကြောင်းကြောင်းကြောင်းမဟုတ်ဘူးအဲ့ဇာပနတုန်းကဖြစ်ပုံလေးကြာပါပါဩဆရာတော်ကြီးလုံလုံမူတော့ဆရာဝန်ကြီးတွေရောဘာတွေရောအနားမှာရှိတယ်အောက်ဆီဂျင်နဲ့ဗာနဲ့ပေါ့လေဒကာကြီးကကပီယာရှိနေတာနော်ဒကာကြီးပြန်ပြောပြတာ
ပြောလို့ရပါတယ်เนาะဆရာတော်ကြီးလည်းပြန်တော်မူတော့ဟာကြီးပဲတို့ကြောင့်ကိုဆရာသမားကိုဟိုတမျိုးမြင်မှာတမျိုးဟိုအမြုပ်ပြောတယ်ဖြစ်မှာဆိုတော့ကိုကြည်ညိုတိုင်းလျှောက်ပြောတယ်ဖြစ်မှာဆိုဆရာတော်ကြီးလုံလုံမူပြီလို့ဆံဝင်ကြီးတွေကလည်းဆုံးဖြတ်လိုက်အေးအဲ့ဒီကြတယ်မှာရေမိုးချိုပါညာလုံးမဆိုအဲ့နဒီဒီဒီချီမန်းတစ်ခုဒီလိုလေးကတ်တာချီမန်းတော်တစ်ခု6တောက်တော်တစ်ခုဒီလိုလေးကတ်တာလားအဲ့ဒါလေဘသူကဘလို့လုတ်ပြီးချီမန်းဂျိုးချီမယ်လုံးလိုက်လို့တကမန်းတယောက်ကလေရောက်လာအရှင်ဖျားအချီတို့ရှာမနေနဲ့ဖျားဦးတို့အချီတို့ရှာမနေဆိုသူ့ဆိုရင်ကြီးဆွဲနော်ဆွဲလို့ပြီးတော့အဲ့ဒီဇပင်ကိုဆရာတော်6တောက်ပေါ်တွားတင်တင်လဲတင်လိုက်ရောတကြောင်းကမီးတွေပြုံးဆိုပြက်ကုန်လားတကြောင်းလုံးကမီးတွေအကုန်လုံးပြက်ကုန်ဟာအဲ့လိုဖြူးတွေဘာတွေကြီးတယ်ပေါ့ဖြူးတွေဘာတွေကြီးတယ်ပေါ့ဆို။အုံညံ့နေဆောင်တဲ့သူဖြူးတွေဘာတွေကြီးတော့လဲအကောင်။ကဲအဲ့ဒါနဲ့ဒကာကြီးကအတိတယ်အကင်းပါတော့ဒကာရတာလေးကြတော့တို့ဂျုံရှိသလားမသိပါဘူး။အဲ့ဒီဇပင်ကိုဆွဲဖယ်လိုက်ရောပြက်ဆိုမီးရပြန်လာတာ။ကဲခဲအန်စီအောင်ကောင်းသန္တာဇာတော့အ ਨੇ ခန္တီမနတာစဖူတော်တိယကာမေတုစအပတိပဒစိတ်တော့ဥဒ္ဒံတော်တော်ဒီဝုဇတိဒီတရားလေးခုနမှုပြီးကပြန်လာဒီတရားလေးကိုနှလုံးသွင်းပြီးတော့အိုးကျေးဇူးတော်ရှင်ရွှေရင်သာဆရာတော်ကြီးလည်းတော်သတိကျေးဇူးတော်ရှင်နန်းဦးဆရာတော်ကြီးလည်းတော်သတိရရွှေရင်သာဆရာတော်ကြီးနဲ့နန်းဦးဆရာတော်ကြီးနဲ့ဆိုတာကြောင်းချင်းကဟိုခဲနှစ်ပြက်လောက်ပဲဝင်ဝါတော်တူတူတက်တော်ကရွှေနံဆရာတော်ရဲ့တနေ့ကြီးတယ်။ရွှေနံဆရာတော်ကြီးကရွှေချင်းနိကာယ။နောက်ဆရာတော်ကြီးကသုဓမနိကာယ။နောက်ကြုံမှသုဓမနိကာယဆရာတော်ကြီးအကြောင်းပြောမြတ်။ခုပဲပြောလိုက်တာကောင်းတယ်။ဘလို့တိကြည်ညိုစရာကောင်းလို့ဆိုကျန်တာဒီခဏတော့တကွန်းတော့ပြောလိုက်တယ်။ပတ်စံမြင်ဘူးမတော်ဘူး။ Okay ။ပတ်စံမမြင်ဘူးဆရာတော်ကြီး။အဲ့ဒါကတောင်စိုးဓမ္မတူရတောင်းရမှာသတင်းသုံးတာနောက်ပိုင်းကြစကိုင်းကနန်းဦးဆရာတော်ကြီးကျေးဇူးတော်ရှင်ရွှင်းနံဆရာတော်ကြီးကြည်သူ့ဘောင်ပြောလိုက်တာကောင်းလို့နေတယ်အဲတို့များသာသနာ့ဘောင်ရောက်တဲ့ဆိုကလေးကဒုက္ခမဲတော်ကြီးတကာကြီးရဲ့သားသာသနာ့ဘောင်ရောက်လို့လည်းမေတ္တာရှိတာဖြစ်မှာတို့အကြောင်းလေကြားလို့လည်းမေတ္တာရှိတာဖြစ်လွန်ခဲ့တဲ့နှစ်ပေါင်း25နှစ်လောက်ကလေးတို့စီဆရာတော်ကြီးကိုယ်တိုင်စာနဲ့ရေးထားတဲ့စာတစ်ကြောင်းရှိစာတစ်ကြောင်းရှိအန်စီကောင်းလိုက်တာကျေးဇူးတော်ရှင်ဆရာသမားများဟာတို့ကိုဒီလိုလူလားမြောက်မယ်သာသနာမှာယဟန်လားမြောက်မယ်လူလားမြောက်မယ်လို့ကြိုသိခဲ့သလားမသူရေးထားတအားလေးမေတ္တာကြီးတာတို့ရောက်တိုင်းရောက်တိုင်းဆရာတော်ကြီးစီကိုတွန်းကြတော့သည်တို့ရောက်တယ်ကြားတိုင်းဆရာတော်ကြီးကခေါ်သည်အဲ့တော့ဆရာတော်ကြီးအနည်းဆက်ချင်းတက်တွန်းတိုင်းခေါ်တာမောင်ပစင်းလိုပဲခေါ်တယ်။အိုးဆရာတော်ကြီးဆိုတာမြန်မာလိုရေးထားတဲ့မဟာသတိပဋ္ဌာန်တော်တုတ်တာမြန်မာလိုဆရာတော်ကြီးရေးတဲ့ဒီဃာတွေဆိုရင်တက္ကသိုလ်ကျောင်းကြီးမှာတောင်ပြန်တယ်အဲ့လောက်ထိပရိယတ်တွေလည်းကျွမ်းကျင်တာပฏิပတ်တိအနေနဲ့ကြားပြန်တော့လည်းပဲတို့ကိုဆုံးမသည်ပြောသည်ကာယ ानु ပတ္တနာတတိပဌံဝေဒနာ ानु ပတ္တနာတတိပဌံစိတ်ဓာ ानु ပတ္တနာတတိပဌံဓမ္မ ानु ပတ္တနာတတိပဌံအမြဲပြောသည်ဆုံးမတယ်ဒါတည်းမကဘူးအဲ့ဒါတွေပြောလို့ရပါမှာမလဲဒါကလေးစကားလုံးမှကြောက်ဆရာတို့ဤအကြောင်းကိစ္စတစ်ခုရှိလို့ခေါ်ခိုင်းသွားအဲ့ဒါနဲ့ဆက်ပြီးတော့ဘာတွေပြောတုံဆိုတော့သူတို့ယုံမှာဟုတ်ပါဘာမှမဟုတ်ဘူးဆရာတော်ကြီးအကြောင်းပြောတော့ဆရာတော်ကြီးဟိုရဟန်းငယ်ဘဝတုန်းကဒီရွှေရင်တာတိုက်သိကြီးထောင်တာနဲ့ပတ်သက်အဲ့တော့စစ်အတွင်းတယ်စစ်ကြီးဖြစ်ပြီးဟေးဆိုတော့ဆရာတော်ကြီးအကြောင်းကနေရာနဲ့ခြေတယ်ကျောင်းဆောင်တွေလည်းရှိအဲ့ဒါဆရာတော်ကြီးကစစ်ဖြစ်ရင်သခိုင်းတောင်ရုပ်ဘုံကျဲမှာပဲဆိုပြီးတော့ပင်နေလူရှိလို့ဆိုပြီးတော့မတိုင်းအောင်လေးမျက်နှာပြန်သွားတာဆရာတို့ရဲ့အေယောင်ကြီးတိုင်းကပြန်သွားတာပင်နေသူရှိလို့ဘယ်သူရှိလို့
ပင်းတဲ့သူရှိလို့ဒီမှန်မနေနဲ့ပြန်သွားဆိုတော့ဟိုဟိုကိုကြွနေပါဆိုတော့ဟိုကြွသွားတာမတိုင်းကြောင်လေးမျက်နှာမူရဇာတိကြွအဲ့ဒါနောက်ကြတော့ဒီစစ်ကြီးကမပြီးတပြီးမှာပင်းတဲ့လူရှိလို့စကိုင်းပြန်လာဆရာတော်ကြီးကပြင်းတယ်ဆရာတော်ကြီးကပြောလိုက်တယ်ပင်းတယ်ဟဲ့စကိုင်းပြန်ကြွားဖို့ပင်းတာတော့ဟုတ်ပါပြီတနိုင်ငံလုံးကကမ္ဘာစီဖြစ်နေတာတနိုင်ငံလုံးဝုန်းနိုင်ငုံနိုင်နဲ့ဆုံးနေအကုန်လုံးဒုက္ခရောက်ပြစ်လိုက်ခတ်လိုက်ဘုံနေကျဲလိုက်ဖြစ်နေတာတို့စကိုင်းဘလို့လုံးပြန်မှာတော့တို့ကြတို့အကြောင်းကွယ်ဘုံနေကျဲကုန်တော့ဘလို့လုံးအဲ့ကျတော့ပြင်းနေသူကပြောတဲ့အရှင်ဘုရားမပူနေတဲ့ဘုံနေလေကျဲပြီးသွားပြီကျဲတဲ့ဘုံနေလေတပည့်တော်ဖာသာကြည့်လောက်ထားပြီးပြီတဲ့အဲ့ဒီချွေရင်ကကြောင်းလိုက်ကြီးတယ်မှာနေရကလည်းကျဲအဆောက်အဦတွေလည်းရှိတော့ဂျပန်တွေကကင်မီတိုင်ရုံးလောက်ထားတာတဲ့ကဲအစရိုရဲ့အဲ့ဒီဂျပန်နေရှိတဲ့စီမံတဲနေကိုကျောင်းကိုနေဟိုကဝုန်းနဲ့ဗာမဟာမိတ်ဆိုတော့မိတ်မဟာဆိုတော့လိမြန်နေနဲ့ဘုံကျဲတာကဲဂျပန်နေရှိတယ်ဆိုတော့ဘုံကျဲအရှင်ဖျားဘာမှမပူနေတဲ့တပြည့်တော်အကုန်လုံးဖယ်ထားပြီတဲ့ဘုံအလုံးအစိမ့်တော့ကျဲတာအဲ့ဒီကျောင်းမြောက်ဖက်ကအပေါကနားမှာတနေရတဲ့ဘုံကြီးစုကြအခုရေခမ်းကြီးဖြစ်လို့ပင်းနေလူကရှောက်မပူနေတဲ့ဘုံတွေကျဲပြီးပြီတဲ့တနေရာတဲ့ချထားပြီးပြီတဲ့ဟိုမှာအန္တရာယ်ရှိလို့ပင့်တာလဲခဲ့လေးမျက်နှာငတိုင်းချောင်းကိုပင့်တာလဲပင့်နေသူရှိတယ်ဟုတ်လားမှန်ပါပါစကိုင်းပြန်ပင့်တော့လဲပင့်နေလူရှိတယ်အဲ့လိုပဲဆရာတပည့်ညီအဖို့စကားဆိုင်ရင်လည်းပြောမိတာထားပါဒါဒီယုံကြည်မှုယုံလားသူပြောလို့ယုံနာကတပိုင်းဆရာတော်ကြီးရဲ့သီလသမာဓိပညာကိုယုံနာတခါလေဆရာတော်ကြီးနဲ့ဒီလိုစကားပြောအေးတဲ့တခါတည်းနဲ့တပြည့်တော်နဲ့တောင်းရင်နောက်ကတော့ပစ္စသမနာပါတယ်တဲ့တောင်းဝေးတွေနဲ့ထောက်ထောက်သွားရင်အဲ့အကြောင်းဘဝအကြောင်းတည်းအကြောင်းရှိတယ်ထိန်မူအကြောင်းနဲ့တူတယ်နာမည်တော့ဟုတ်ပါတယ်ထိန်မူပဲဖြစ်မှာပါဆရာတော်ကြီးထားတဲ့အကြောင်းတပားရဲ့နေတာအကြောင်းကကျောင်းဝင်းကြီးကအကျယ်ကြီးတပားတဲ့သတင်းတော့အဆရာတော်ကြီးကလမ်းလျှောက်သွားရင်လည်းအဲ့အကြောင်းပေါင်းကမရောက်တတိုင်းလေးရှောင်ရင်လည်းအေးထိန်မူဖုန်ကြီးလေးရှိမှရှိရလားဆရာတော်ရဲ့အလိုပြောတာအကြောင်းကဘယ်ပန်းနေတာအဲ့ဒါအထဲကလမ်းလျှောက်တယ်ဆရာတော်ကြီးတဲ့ဖုန်ကြီးလေးမြို့ထဲကြွလွားပါတယ်ဖရားတဲ့ဟုတ်ဘယ်ပန်းနေတာအဲ့ဒါရှောင်အေးအဲ့လိုဆိုတဲ့အကြောင်းမဝင်တော့ဘူးကိုယ်ထိန်မူအကြောင်းမဝင်တော့ဘူးတို့မြတ်ဆက်လမ်းလျှောက်တော့မယ်ဆိုပြီးစိတ်နဲ့လျှောက်တာဇန္တာဇန်တော့အ ਨੇ ခန္တီမနတန်စဖူတော်တိယကာမေတုဇံအပရိပန္ဒစိတ်တော်ဥဒ္ဒံတော်တော်ဒီဝုဇ္ဇတိဇန္တာဇန်တော့ဇန္တာလေးဖြစ်ပြီးဖြစ်တဲ့ဇန္တာလေးဖြစ်ပြီးဘာဇန္တာနဲ့ကတုကမြတ်တာဝတိနဥဒ္ဒာဟပတ်တော်လုံးလဝရိယအာထုတ်တဲ့အဖြစ်ကိုရောက်တဲ့ပါလေဇန္တာပြောခြင်းနဲ့စကားလေးတခွန်းပြောလိုက်မယ်ခိုးအကြောင်းလေးပြောလို့တော့ဘယ်ကုန်နိုင်မှာတော့ဆရာတော်ကြီးနဲ့ပြောခဲ့တာလေအများမှန်ပါပါဆရာတော်ကြီးမိတ်နေတဲ့စကားလေးတခွန်းကြီးဆရာတော်ကြီးနဲ့တို့နဲ့နှစ်ပါးတည်းရှိတယ်မြည်ဖို့ရှိတာအနားထိုင်ပြီးတော့ကနေတခါလေလက်အုပ်ချီနေတခါလေခြေထောက်ကလေးဆုပ်ထားမောင်ပစည်းတို့များယဟန္တာဖြစ်ချင်းပြီးပါတယ်တို့ကြွားတာလားဆန္ဒထုတ်ပြတာလားဟုတ်ကဲ့လားတို့ကြွားလာလားဆန္ဒထုတ်ပြလာလားဆန္ဒထုတ်ပြပါပါဆန္ဒဇာတော့အ ਨੇ ခန္တီမနတာစဖူတော်တိယအိုသူတော်ကောင်းလို့ဩကန္တဩကန္တဩကန္တကာယကံဝစီကံမနောကံတပ္ပဒေါသခတ်သိမ်းသောအပြစ်တို့ကိုပြုတ်ပါစေခြင်းအကျိုးငါဆိုတဲ့အဲ့ဒီဆန္ဒဟာဆရာတော်ကြီးဆန္ဒမျိုးသာဆိုရင်ဘယ်အကုသို့မလုပ်တော့ဘူးဘယ်အကုသို့အပြစ်မှကာယကံနဲ့မလုပ်တော့ဘူးဘယ်အကုသို့အပြစ်မှဝစီကံနဲ့မပြောတော့ဘူးဘယ်အကုသို့အပြစ်မှမနှောကံနဲ့မပြောတော့ဘူးမကြံစီတော့ဘူးတဲ့ကိုယ်ဆန္ဒလေးကိုကိုယ်ပေါ့ပေါ့တန်းနဲ့မလုပ်ပါနဲ့မှန်ပါဘူးပြီးတော့အခုဆန္ဒတစ်မျိုးဖြစ်လိုက်အဟုဆန္ဒတစ်မျိုးထင်းလိုက်ကိုယ်ဆန္ဒလေးလောဘနဲ့ရှင်နဲ့ဆန္ဒတွေကြတော့ခုတစ်မျိုးတော်ကြတစ်မျိုးဒေါသနဲ့ရှင်နဲ့ဆန္ဒတွေကြတော့ခုတစ်မျိုးတော်ကြတစ်မျိုးမောဟနဲ့ရှင်နဲ့ဆန္ဒတွေကြတော့ခုတစ်မျိုးတော်ကြတစ်မျိုးအတိညာနဲ့ရှင်းတော်မူတဲ့တတိဝရိယတမန်ဋိပညာဉာဏ်ဤနဲ့
ရှင်တော်မူတဲ့ဆန္ဒကြတော့ရဟန္တာဖြစ်ခြင်းဟုတ်လားတို့များအဲ့လိုဆရာသမားတွေရဲ့အဆုံးအမရခဲ့တာရဟန္တာဖြစ်ခြင်းမင်းဟဲ့တက်ကတော့တက်ချင်တာတဒန်းနှစ်တန်းသုံးတန်းမူလာတန်းကျောင်းသားပြောမလားပြောမလားငါးတန်းချောက်တန်းခုနှစ်တန်းရှစ်တန်းပြောမလားပဏ္ဏတန်းကြာမှာတက်ကတော့တက်ချင်တယ်ပြောမယ် ဆယ်တန်းကြာမှာတက်ကတော့တက်ချင်တယ်ပြောမှာစကလုံးရရင်ခွင့်တော့အလေးနာတော့ဟိုသွားဒီသွားပေါ်ဒီပေါ်ဆနေတဲ့သူမျိုးဆယ်တန်းမျိုးတက်ကတော့တက်ချင်တယ်ပြောမလားအောင်းကန်ကောင်းကိုဟုတ်လားဒါမြင့်တို့ကျေးဇူးတော်ရှင်ဆရာတော်ကြီးမိမ့်ခဲ့ပါသည်မောင်ပစင်တို့များနားရတဲ့တိုင်းပြန်ကြတယ်ဒီတိုင်းပြန်မြင်နေတဲ့ဗီဒီယိုပြလိုက်တိုင်းမောင်ပစင်တို့များရဟန္တာဖြစ်ခြင်းနိ ဆန္ဒထုတ်ပြောတာဟုတ်လားဟုတ်ပါဘူးဘုထုဇင်းလားဟုတ်ပါဘူးမူလာတန်းလားဟုတ်ပါဘူးအလေတန်းလားဟုတ်ပါဘူးအထက်တန်းကကိုးတန်းလားဟုတ်ပါဘူးတမောပေါ့လားအိုးတူတော်ကောင်းလို့ညံနေစဉ်းစားကြစမ်းမှာညံနေတွေးတောကြစမ်းမှာကိုယ်စိတ်ဆန္ဒနဲ့ဆရာတော်ကြီးတွေဆန္ဒကိုဘုရားရှိခိုးလို့ဆုတောင်းတာဆိုးနေတဲ့နှုတ်ကပြတ်တော့ဆိုနေတဲ့အဆူဆန္ဒရဲ့ အလုံးအလုံးကွာပါသည်တဘောပေါက်လားတကယ်လို့များရဟန္တာဖြစ်ခြင်းနဲ့ပြောတာဒီဆယ်တန်းပေကြပေါက်အောင်မဲ့လူမလို့ပြောတယ်ဆိုဆွေးကြောင်တက်ခြင်းနဲ့ပြောတဲ့သူကပေကြပေါက်တော့ငါးဘာသာ၆ဘာသာရတဲ့သူပဲဟုတ်တယ်မလားအောင်ဆုံးတက်တဲ့ဆိုရင်တော့ဆွေးကြောင်တက်ခြင်းနဲ့ပြောမလားပြောပါဘူးအင်ဂျင်နီယာကြောင်တက်ခြင်းနဲ့ပြောမလားတကယ်ကိုအမှန်ကောင်းမှာဆရာတော်ကြီးရဲ့သီလသမာဓိပညာမြတ်ဝါထင
ကုန်မယ်ပါအောင်ပြောချင်တာတလို့ပြောချင်တာတလို့ဆန္ဒရှိကြိုးစားတယ်ဆန္ဒရှိကြိုးစားပါဆန္ဒရှိလို့ကြိုးစားတယ်ကုန်ကုန်ပြောမယ်ကုသိုလ်ဆန္ဒကကုသိုလ်လုံးဖြစ်တာမပြောနဲ့အကုသိုလ်ဆန္ဒကလည်းအကုသိုလ်လုံးဖြစ်တယ်အခုဒီလိုနေဖယားရှိခုတ်ပြီးဆူတောင်းနေတာကုသိုလ်လားအကုသိုလ်လားဆိုကုသိုလ်ဆိုအောင်တော့ကြိုးစားဖြစ်တဲ့စီတီမရောက်ဘူးဟုတ်တယ်မလားအပေလေးဘုံကလွတ်ချင်တယ်ပြီးတော့ဝိပဿနာ၄ပါးပြဿနာတရား၅ပါးအဲ့ဒါတွေကလွတ်ချင်တယ်နောက်အနာမျိုးပြောတော့လေအနာမျိုး96ပါးကလွတ်ချင်တယ်စားလိုက်တဲ့ဟင်းညုံကလည်းပြောမနေနဲ့တောင်းလိုက်တဲ့လက်ဖက်ရည်ကော်ဖီကလည်းပြောမမနေနဲ့ကိုကြိုက်တာဆိုရင်လည်းအတင်းဆော်တယ်အမလီတပည့်တော်ကဝါတာပိန်နေပါတည်းအနာမျိုး96ပါးရော့ချင်ပါတည်းအဲ့ဒီဆန္ဒမျိုးကကိုယ်ဆန္ဒမှာကိုယ်လိုက်မလုပ်ရင်ဘလုတ်မိုက်တုံကြီးဟုတ်လားဆန္ဒစံတော်အနက်ခန္တီမနတန်စဘုတော်တိယကာမေတုစအပတိပါဒစိတ်တော်ဥဒ္ဒံတောတ္တိဝုဇ္ဇတိကိုယ်စိတ်ကလေးကအထက်ကိုတလူလူမြင့်တက်ပြီးတော့ဥဒ္ဒံတောတ္တတလူလူလူကနေတဆင်တဆင်မြင့်တက်ခြင်းနဲ့ဆိုရင်ကာမေတုစာအပတိပန္တောအပတိပဒစိတ်တော်ကာမေတုစာဝတ္ထုအာယုံကာမဂုဏ်၌သော၎င်းဘလို့ခေါ်မြင်လဲတမေသက်ရှိနှစ်ခုလုံးပေါ်ဝတ္ထုကာမကိရိတာကာမတို့၌စနှလုံးသုံးတယ်ကာမေတုစာဝတ္ထုကာမတို့၌၎င်းကိရိတံကာမတို့၌၎င်းအပတိပဒစိတ်တော်ဘလို့မှမထိမတွေ့မကန့်ညိတော့လဲစိတ်ရှိသည်ဖြစ်၍အဲသူတို့ပြောရင်ဘလို့ပြောရမလဲသူပါဠိလိုပြောရတာတော်တော်နားနေဖို့ခံကာယပတိပဒဆိုတော့ကိုယ်နဲ့ထိလိုက်တာဟုတ်လားဟုတ်ပါပါဟတ်တာပတိပဒဆိုတာလက်နဲ့ထိလိုက်တာကိုယ်နဲ့ထိနှုတ်နဲ့ထိစိတ်နဲ့ထိအဲ့ဒါမျိုးကိုပြောတာဝတ္ထုအာယုံကာမဂုဏ်နဲ့ပတ်သက်ပြီးတော့လူနဲ့လည်းမထီတော့ဘူးလက်နဲ့လည်းမထီတော့ဘူးစိတ်နဲ့လည်းအနာဂံပုဂ္ဂိုလ်ကြီးတို့ဒီစကလုံးနဲ့ကြည့်ပြောရရင်လေကျေးဇူးတော်ရှင်ရွှေရင်တန်ဆရာတော်ဘုရားကြီးဟာဘုရားကြီးလို့တို့ကတက်ပြီးခေါ်ခဲ့တယ်ကျေးဇူးတော်ရှင်ရွှေရင်တန်ဆရာတော်ဘုရားကြီးဟာဘလို့ပုဂ္ဂိုလ်မြတ်ကြီးလဲလို့ပြောရင်လုံလုံမှုသွားတဲ့အဝိညာဏကစိတ်အသက်မရှိတဲ့ဒီခန္ဓာကိုယ်ကြီးတော်မှာဓမ္မသဘင်ထိလိုက်တာနဲ့မိအုံပြက်တယ်ကွဟုတ်လားမှန်ပါပါဗျာဓမ္မပေါင်တာ
သက်ရှိထင်ရှားတုန်းကစိတ်ဆိုရင်ဝိတုအာယုံကာမဂုဏ်နဲ့လေဒီစိတ်ကပြီးမထီကိလေသာနဲ့လေဒီစိတ်ကပြီးမထီဘူးနော်စိတ်ကနှမျိုးလုံးစိတ်ကထီတာကအပတိပဒစိတ်တော့မထီတော့စိတ်ရှိသည်ဖြစ်ပြီးဘု து မထီတာလေမြင်စရာကိုလည်းမထီဘူးမြင်ခြင်းစိတ်ကိုလည်းမထီပါဘူးမြင်ခြင်းနဲ့လောဘစိတ်ကိုလည်းမထီပါဘူးတော်ပေါ့လားမင်းယုံတက်တက်ပဲနေတော်မူနိုင်ပြီမင်းယုံတက်တက်လေးနေတော်မူနိုင်တဲ့ပုဂ္ဂိုလ်ဒီမြင်နာနဲ့ပတ်သက်ပြီးလောဘနဲ့လန့်ကြိုက်အောင်မလားတော်ပါပါခင်ဗျမြင်စရာကိုလည်းလန့်ပြီးလောဘနဲ့မထီတော့အဲ့ဒီလောဘကိုလည်းဒီစိတ်နဲ့ပေးအထီမခံမှန်ပါပါခင်ဗျမြင်တဲ့ခိုင်မှမင်းယုံတက်တက်မြင်နာကိုမကြိုက်ဘူးဆိုပြီးတော့ဒေါသနဲ့မကြိုက်တာမျိုးလဲမရှိတော့ဘူးအဲ့ဒီဒေါသကိုလည်းဒီစိတ်ထဲမှာမထားတော့ဘူးနော်တော်ပေါက်လားနှမျိုးလုံးမထီးဘူးဆိုတာအဲ့ဒါအိုးတို့ကျေးဇူးတော်ရှင်ဆရာသမားတွေရဲ့စိတ်တက်တော်ကြီးတွေအဲ့လိုကြီးတွေဒီလူတွေကိုမြင်ကျင်တာနဲ့ကိုယ်စိတ်နဲ့ထီးလာမြင်စရာရှိကိုစိတ်ထီးလိုက်မြင်ကျင်တဲ့လောဘကိုစိတ်နဲ့ထီးလိုက်ဒီလူတွေကအပတိပဒါလားပฏิပဒါလားနားလည်းမလဲဘယ်နဲ့ဖြေတော့မလဲအမြဲတမ်းကိုယ်စိတ်ကတခုခုကိုထီးနေရမှဖြစ်နေတာဘသူကထီးကျင်နေတာလဲဒီလောဘဘသူကထီးကျင်နေတာလဲဒီဒေါသဘသူကထီးကျင်နေတာလဲဒီမောဟလောဘဒေါသမောဟအောက်ကိုဆွဲချတဲ့ကောင်းကြီးဆိုရင်ဥဒ္ဒံဒေါသအထက်တက်တယ်လို့မဟုတ်အဒေါသဒေါသအောက်ရောက်မယ်ဟုတ်မလားမှန်ပါဟုတ်ကဲ့ပြောလိုက်ချင်းတယ်ရှက်လုံးလို့ပါဘာဖြစ်လို့ဘသူကရှက်တာဘသူကရှက်တာဘုသူကိုရှက်တာဟုတ်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ညဉ့်လေးနဲ့ကြီးညိုတော်မူလိုက်ကြပါကုန်တော့တတိတွေကဆေယံသမန်အနိကတ်အာသိန်းကောင်ထားတော့ကိုတတိတွေကဆေယံသမန်အနိအဆက်ကိုချင်းကပ်ပြီးတော့မေးပြီးပြန်တော်မူကန်ဒီဘုလို့မေးတာလည်းဖြစ်နေဖြစ်နိုင်တယ်ပြန်တော်မူမဲ့ကြိုမသိတဲ့ဒီတိုင်းဆေယံသမန်ဘုလို့ဆေယံတတိတွေမေးတာလည်းဖြစ်နိုင်အရှင်ဘုရားအရှင်ဘုရားမှာတရားတူရပါလားဘုရားဆိုရင်ဖြေသလားမဖြစ်ဘူးတခွန်းမှမဖြစ်ဘာလို့မဖြစ်တာတုံးဆိုရင်အနာဂံမိမဲ့ရပြီးပြီဆရာကအနာဂံမိမဲ့ညာခွန်ညာရပြီးပြီအေကိုရတကောလုံးကြသိမူကြီးတွေထပြီးလူတော်လေးတဲ့မြောက်တော့မလို့ဒီလူတွေပဲခေါ်ကြည့်နေဒါတွေပဲပြောပြကြည့်ဟုတ်လားဆရာတမန်ကဘာဖြစ်ပြီတကြီးတွေကတရားထုတ်ရပြီလားမေးတာဆရာကဒါမင်းဖြေလားဘာလို့မဖြေတာလဲပြောရမလားအနာဂံဆိုတော့လူတော်ရသေးတယ်ဂိဟိပိတယ်ဟုတ်လားလူတွေတော်ရတဲ့အနာဂံငါယဟန်ဖြစ်ပြီးတော့ငါအနာဂံမိမဲ့ဖို့ရပြီလို့ပြောရမှာရှက်လုံးလို့တယ်ကွယ်တို့ဟုတ်လားယဟန်နာဖြစ်ပြီးမှသာလျင်ငါတကြည်တွေမေးတာကိုငါပြောတော့မင်းရှက်လုံးလို့ပါလေဟုတ်လားဘသူကရှက်တာဟုတ်ပါဦးခုနကတည်းကပြောတော့ငါဘသူကရှက်တာဘသူကိုရှက်တာကြည်စံတပည့်တွေကဆရာကိုချစ်ခင်မြတ်လို့လို့ပဲရှက်တယ်ပဲပြောပြောဟေးသူများရှက်ရမှာမဟုတ်ကိုယ့်ကိုရှက်ရမှာအဲ့ဒီတပည့်တွေကရောတုတ်တဆန်ဖြစ်ပြီလားသူလည်းမသိဘဲနဲ့ရှောက်မပြောဘူးနှုတ်မလွန်နဲ့တတိတွေကရောသောတာပန်ဖြစ်ပြီဗလားတဂရကံဖြစ်ပြီဗလားအနာဂံဖြစ်ပြီဗလားကြည်တို့သာသနာမှာရှက်တဲ့ဆရာတမတခွန်းမှဖြီမသွားအနာဂံဖြစ်ထားပြီးရဲ့နဲ့ကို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 အနာဂံလို့ပြောလားပြောပါဗျာတန်ဃာတို့ဒီအချင်းချင်းမေးမပြောနဲ့ရတယ်ကွဟုတ်လားတန်ဃာတို့ဒီအချင်းချင်းမေးမပြောနဲ့ရတယ်ဝီနီးလို့ပြောရမယ်ဆိုရင်အဘိဓမ္မာလို့မပြောနဲ့ရတယ်အဘိဓမ္မာလို့ဝီနီးလို့နှစ်ခုရှင်နေတုတ်တံကိုရှင်ကြီးဒီဝတ္ထုကြောင့်မှအချင်းချင်းမေးတာဖြေလားဘာလို့မဖြေတာဟမ်ရှက်လုံးလုံးပါအနာဂံမိမညံပူညံရတာလို့အနာဂံဖြစ်တဲ့ပုဂ္ဂိုလ်ကိုကိုကိုတော်ရှက်တယ်ဆိုရင်ဒီလူတွေဆိုရင်ရေမရှိတဲ့ချောင်းဘယ်နှကောင်းဖော်ပြီးတော့နှကောင်းပိတ်ပေးဘယ်နှကောင်းဖော်ပြီးမှဆမ်းမနေသောဘောအန်စရာကောင်းတဲ့ကိုယ်တန်တနာတော်မှာဘုရားတရားတန်ခါကိုကြည်ညိုဒီတန်ခါမျိုးဒီစရာတော်တမန်မျိုးဒီစရာတမန်မျိုးရဲ့အနေအထိုင်အပြောအဆိုကိုကြည်ညိုလိုက်ကြစမ်းမ
အခုတော့ဘာသောတာပန်မှမဖြစ်သေးဘဲနဲ့ကြွေးကြော်နေလိုက်ကြတာအံ့ရောဟုတ်လားသောတာပန်ဆိုတာတကယ်ကြိုးစားရင်သူလည်းရတယ်ကိုလည်းရတယ်တကယ်ကြိုးစားရင်မကြည့်ကြည့်တော့သူလည်းရတယ်ကိုလည်းရတယ်တော့ဟောနားလေအေးအဲ့ဒါကြောင့်မို့ရှက်နှုံးလို့ပါဆိုတော့ကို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 ကြည့်ပြီးရှင်းရမှာသူများအတွက်သာသနာနဲ့တွေ့ပြီးတော့ဟောဆရာသမားဗာတရားတို့မှလည်းရမသွားပါဘူးလို့ငိုးမနေကြနဲ့မဟုတ်ဘူးဟိုဒီဝိထုကြောင့်မင်းကတပည့်တွေကိုပြောတာကိုယ့်ဟာကိုယ်ကလည်းမှလည်းအဲ့ဒါကြောင့်မို့ဘုန်းတော်ကြီးမြတ်စွာဘုရားကငါရှင်တော်ငါရှင်တော်ဝိတ္တံဓမ္မစိတ်နှလုံးသက်သာရာရကြအကုန်လုံးသင်တို့ဆရာသည်အနာဂတ်ဖြစ်သွားပြီသင်တို့ဆရာအနာဂတ်မဟုတ်တပည့်တို့ကိုဘာမှပြောမတော်ဘူးဗျာတပည့်တို့မေးတာဖြေမတော်ဘူးဗျာဘယ်ဖြေမှန်းလဲသူကိုယ်တိုင်ကရှက်လုံးလို့အနာဂတ်ရထားယုံလောက်ကလေးကိုရှက်တာဟုတ်လားရှင်းတာကူပြောတာတို့ကျေးဇူးတော်ရှင်ချူရွှေနာဆရာတော်ကြီးဟာတို့တရားနဲ့ထည့်ခေါ်ပြီးနောင်လာနောက်သားတွေအတွက်မလို့ပြောခဲ့တာနေမှာဟုတ်လားတို့တရားခေါ်ပြင်မယ်ဆိုတာဆရာတော်ကြီးသိတယ်နဲ့တူတယ်ဒီအကြောင်းလေးတွေထည့်ပြောရင်ဟဲ့သာသနာတော်မှာဒီလိုပုံကိုကြီးလေရှိမှန်းလားဆိုသာသနာကိုပို့ကြည့်ညုံမိခိုးအောင်လို့ဟုတ်လားသဘောပေါက်လားရှက်လုံးလို့ပါဘသူရှက်တာတပည့်ရှက်ပုံကတစ်မျိုးဆရာရှက်ပုံကတစ်မျိုးအဓိကကသူများအကြောင်းစဉ်းစားပြီးရှက်တာရဲ့ကိုအကြောင်းကိုသိပြီသူများအကြောင်းကတိလားမတိဘူးလားသူများအကြောင်းတေချာမတိဘဲနဲ့ရှက်နေကြတဲ့လူတွေရည်စရာဟမ်ဒါပေမဲ့ဘုရားကတော့မရည်ပါဘူးတနာတာဘုရားကတနာတာသဘောပေါက်ကြလားဉာဏ်နဲ့စဉ်းစားတစ်ခုစီစဉ်းစားအနာဂမိမဲ့ဖို့ရတဲ့ပုဂ္ဂိုလ်တောင်မှကိုယ်အကြောင်းမပြောဘူးရှက်လို့တယ်ဟိရိယမနောတယ်ဟိအမနောတယ်ဟုတ်လားတွေ့ကြည့်နော်အနာဂတ်ဖြစ်ပြီးသားတော်ရှက်တယ်ဆိုရင်ဘာမှမဖြစ်သေးပဲနဲ့ထောင်းထောင်းထောင်းမြောက်တုံတုံကြွတန်တန်တော်ဟိသူများကြောင့်ပြောတော့မကောင်းဘူးကိုယ်ကြောင့်ကိုယ်ကြောင့်ကိုပြောလို့ဘယ်ရမလဲကိုမှဖယံခေါ်တဲ့ဟာဒီပဲပြန်ပြောတော့ကောင်းတာပေါ့ဘေးချမ်းမြတ်နဲ့စဉ်းစားလိုက်ကြဇမ်းမာကြည်အနက်ခန္ဓာဆိုတာဘယ်သူကဘယ်ဝါကမှနိဗ္ဗာန်ဆိုတာဒီလိုလို့ပြောလို့ပုံတရံအယောင်ဆင်းတဲ့အတိအကျပြောလို့မရဘူးလောကတတ်မှတ်ချက်နဲ့တတ်မှတ်ပြလို့မရဘူးအဲ့ဒါကိုနအခန္ဓာအနက်ခန္ဓာမပြောပြောလို့မရတဲ့နိဗ္ဗာန်လို့ခေါ်သည်တနည်းပြောရင်သန္တာစံတော်အနက်ခန္ဒီအနက်ခန္ဒီဟောဒီအရှင်မြတ်ကြီးပြောမသွားတဲ့အရတမေအရတဖူညံကိုယဟန္တာအဖြစ်ကိုသန္တာဇာတော်သန္တာရှိပါလျက်နဲ့အဲ့လိုလေးတောင်ဘာသာပြန်လိုက်ခြင်းရံရံဆရာကြီးကိုညင်းတာမဟုတ်ဘူးနော်ကိုယ့်ကိုယ်ကိုကြည်ညိုလို့အဲ့လိုလေးဘာသာပြန်လိုက်ချင်တာအ내ခန္ဓာမပြောတော်ဘူးလေမပြောတော်ဘူးဆိုတာဘာမရသေးလို့ယန္တာဖြစ်မရသေးလို့ပြောမတော်တာအဲ့ဒါကြောင့်မို့သန္ဓဇာတော်အ내ခန္ဒီကျေးဇူးတော်ရှင်ရွှေနာဆရာတော်ကြီးကတော့သန္ဓကိုထုတ်ပြောသွားပြီးမုံပစင်တို့များယန္တာဖြစ်ချင်တာအခုအရှင်မြတ်ကြီးကတော့ပြောမတော်ပါလေဟုတ်လားပြောမသွားသေးဘူးဘယ်တော့မှပြောမှာယန္တာဖြစ်မှပြောမယ်ဒါပေမဲ့ဗာလေးတော့ရှိနေတယ်သန္တာလေးတော့ရှိနေတယ်သန္တဇံတော့အ내ခန္တိမနတာဇဘူတော်တိယစိတ်ကလေးနဲ့တော့လန့်လန့်ညွတ်နေပြီစိတ်ကလေးနဲ့တော့လန့်လန့်ညွတ်နေပြီညံတာမလိုက်သေးတာဟုတ်လားဒီစိတ်ကလေးကအရိယမဉ္ဇဉ်အရတမဉ္ဇဉ်ပေါ်ရင်နိဗ္ဗာန်ကိုမြင်ပြီအဲ့ဒါအရိယမဉ္ဇဉ်နဲ့ညွတ်တယ်ခေါ်တယ်အခုကျတော့မဉ္ဇဉ်နဲ့ညွတ်နေတာလားသန္တာနဲ့ညွတ်နေတာလားသန္တာနဲ့ပဲညွတ်နေတာယန္တာဖြစ်ချင်လိုက်တာယန္တာဖြစ်ချင်လိုက်တာယန္တာဖြစ်ချင်လိုက်တာအရတမဉ္ဇဉ်အရတဖူဉ္ဇဉ်ရချင်လိုက်တာအရတမဉ္ဇဉ်အရတဖူဉ္ဇဉ်ရပြီးနိဗ္ဗာန်ကြီးရဲ့ချမ်းသာကိုအာရုံပြုချင်လိုက်တာဆိုတာသန္တာအဲ့ဒီသန္တာကစိတ်စော်လို့ကြိုးစားအထုတ်နေတဲ့အဆင့်ကိုရောက်နေပြီအထုတ်နေတာပဲငါရှင်တို့ရဲ့ဆရာသမားဟာအဝိဟာအတ္တပံသုဒ္ဓတံသုဒ္ဓတိအဂနိတာသုဒ္ဓဝါဒငါးပုံရှိတဲ့အဝိဟာကိုရောက်သွားပြီဟုတ်လားအဝိဟာမှာပရိသန္တိနေရင်ကနေတဆင့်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 တက်ရင်နဲ့အဂရိဏဘုံကနေပြီးတော့နိဗ္ဗာန်ဆံဝင်နေပြီအနာဂတ်ပုဂ္ဂိုလ်တွေနဲ့ယဟန္တာပုဂ္ဂိုလ်တွေတရင်သုံးတာ
ပရိသတ်နေနေရတော့အနာဂတ်နေတာနောက်ကြမှာယဟနာဖြစ်သွားတယ်အဲ့ဒီမှာယဟနာအရှင်မြတ်တွေရှိတယ်အဲ့ဒီမှာရောက်သွားပြီလို့ဘုရားရှင်ကိုရောမြတ်ကြီးကမိန်တာဖယားမိန်ကိုသူတို့ယုံတာတော့ဒါပေမဲ့သူတို့စိတ်ထဲကတော့ဆင်ရသမန်းကတရားရပြီလားမေးရတာနဲ့ဝီနီးကန်နဲ့ပဲပြောဖြေလို့ရရင်တာနဲ့ဖြေမဖြေပါဘူးဖြေမသွားဘူးဟုတ်လားဖြေမသွားတာမရလို့လားရှက်လို့လားရှက်လို့ပါဗျာရှက်လို့သောတာပန်လောက်ဖြစ်ရင်ကျေနပ်မဲ့တပည့်တွေရှိသည်တက္ကတကံလောက်ဖြစ်ရင်ကျေနပ်မဲ့တပည့်တွေရှိသည်အနာဂံလောက်ဖြစ်ကျေနပ်မဲ့တပည့်တွေရှိသည်အိုးသူတော်ကောင်းတို့တပည့်ကျေနပ်မကျေနပ်တာကိစ္စမရှိကိုကိုကိုဆန္ဒဇာတော့ဆန္ဒပြင်းပြီးမကျေနပ်သေးဘူးယဟနာဖြစ်ဖို့ဆက်ကြိုးစားကာမေသူစာအပတိပဒစိတ်တော်အုတ်တံတော်တော်တိဝုဇ္ဇတိအထက်ကိုတက်ခြင်းနဲ့ဆိုရင်အထက်ကိုတက်တဲ့ပုဂ္ဂိုလ်ဒီဘာကျင့်ရမလဲဝိတုအာယုံကာမဂုံကိုလည်းဂယုမဆိုင်နဲ့ကိလေသာကာမဂုံကိုလည်းဂယုမဆိုင်နေနော်နားလည်အောင်ပြောရင်ဉာဏ်ရကြာရနိုင်ရဆိုင်ရထိရအဲ့ဒါဝိတုအာယုံကာမဂုံလို့အဲ့ဒီမြင်ချင်တာလေးတစ်ခုခုရှိနေကျန်တာလေးတိကုန်တိတော့နိဗ္ဗာန်နဲ့လွဲပြီကြားချင်တာလေးတစ်ခုခုရှိနေနိဗ္ဗာန်နဲ့လွဲပြီနမ်းချင်တာစားချင်တာထိချင်တာလေးကြိုးစားကြင်ညာစမ်းပါကွယ်ဟုတ်လားပါပြီမြင်ဘူးပြီပြီဟုတ်တယ်မလားဒီဘဝမမြင်ဘူးလေအရင်ဘဝကပါပြီမြင်ဘူးပြီပြီပါပြီကြားဘူးပြီပြီပါပြီမြင်ဘူးပြီပြီစားဘူးပြီပြီထိဘူးဘာကမမကြုံဘူးတဲ့ရေလို့မရှိဘူးအသေးဆန်းမလို့ကြုံချင်နိဗ္ဗာန်တန်သွားအသေးဆန်းရေလို့ကြုံရင်ဟုတ်တယ်နေရတကံတယောက်ရောက်လာပြီနောက်နေရတကမနှစ်ယောက်ရောက်အဲ့ဒီအခြေကိုအစည်းဝေးရပြန်လာညီတော်မောင်တပန်းကနိုင်ငံခြားတော်ကိုကိုလက်မှတ်စီတစိတ်ထိုးပြီးလက်မှတ်ထိုးပြီးပေါ့အဲ့ဒါနောက်ကလိုက်လာတုတ်တုတ်ပြီးတယ်နေကိုပြန်ပြီးလက်မှတ်ထိုးပြီးအစည်းဝေးတစ်ခါပြန်တဲ့အဲ့နောက်ကရည်ပြည့်ရှိပြည့်ဆက်ပြည့်ဆက်ပြင်းနေတကမနေအသက်ကိုကြည့်မရအဲ့တော့ကိုလည်းနာရောဟဲဟဲတဲ့အရှင်ဘုရားနဲ့ဘာလို့အဲ့ကျကိုအပေါက်ဆိုးတယ်ကိုဖုံးကြီးများပီပီပီနဲ့ကြည်တာ gain ကိုဖုံးကြီးဖြစ်နေလို့တင်ငန်းကိုထားလို့တော့နှုတ်မှုဟုတ်လားအဲ့လိုလုံးလိုက်အရှင်ဘုရားတဲ့အရှင်ဘုရားတွေ့ခြင်းလို့စောင့်နေတာ gain ငါနဲ့တွေ့ပြီဘာလို့မှနင်တော့ဘာလာလောက်တာတော့ဟုတ်ဖူးခြင်းဖူးခြင်းသွားလို့ကိုပြန်လို့တို့ဘယ်မျိုးကပါလို့ပြောတော့တိတ်မယုံဘူးကွာစိတ်ထဲမှာမယုံဘူးတို့ဖူးခြင်းဖျားဖူးလို့မဖူးတော့ဘုရားနဲ့ဖူးခြင်းနဲ့အရှင်ဘုရားအခန်းနဲ့မရောက်ဘူးလို့လည်းကိုင်းဖုံးကြီးကလည်းသူမပါဆိုင်လို့တော့မလိုက်ခဲ့နေလို့နင်းပတ်ပြန်မှလို့ငါဘယ်လိုဖုံးလို့ငါအလို့နဲ့ငါပြန်လာတာလို့ဒီမျိုးတော်မောင်တို့ပြန်မရောက်လို့ချက်ချင်းပြန်တယ်ရောက်ပြီမျိုးတော်မောင်ကခဏရောက်တဲ့စိတ်တုံးလေးပါလေးရှာထုလက်မှတ်တွေပါလေးတို့ဝင်ချလာတဲ့အခန်းနဲ့ကဲစာရည်တဲ့အိတ်တော့ပတ်စံနေထည့်ပြီးတော့တူပါတယ်ဇပွဲပေါ်တင်တာခုတိအိတ်ဇပွဲပေါ်မှာပဲရှိဘလောက်အပေါက်ဆိုးတုန်ကဲပြောတော့ဦးစိတ်ကနေအပေါက်ဆိုးတယ်ပြီးတော့မဝင်လာနဲ့ဆိုဝင်လာပြီးရပြောကြည့်တော့အဲ့လိုအလိုလာတဲ့အရင်တည်းကလည်းတယောက်လာနေနောက်နေ့လည်းတယောက်လာအာဖုန်ကြီးအဲ့ဒါသေးကြပြီဖုန်ကြီးအခန်းအပေါက်လာစစ်တာလေကိုလည်းတရားနဲ့ထည့်တယ်ခေါ်နေတာလေဘာပြောပြောဟဲ့ထားကြဟဲ့လူဆိုတာအိုစားမင်းစားตะโคษาท่าฮะเลยแล้วตะโคลานคูไม่ใช่พะเนะลงโอเตยานันนี่แหละปริตอปองตุรก้องลงไม่อยากพูดในเนี่ยไม่ใช่ไม่มีรู้ได้เนี่ยไม่ใช่ชื่อบาเลยส่วนนิพพานมั้ยชื่อได้ห่มล่ะไม่ใช่พูดน่ะนิพพานมั้ยชื่อได้ไม่อยากพูดน่ะไม่ใช่ไม่อยากพูดได้ล่ะชื่อได้ส่วนกามิตุอนัปปคะวะบาริมีจริงนี่ล่ะโดဘာတွေမြင်မြင်လို့ကြည်နေတာနဲ့ပင်မလိုက်တာဘာတွေကြားချင်လို့နားထောင်နေတာနဲ့ပင်မလိုက်တာဘာတွေနမ်းချင်လို့နှာခေါင်းတရှုံရှုံလှုပ်နေတာနဲ့ပင်မလိုက်တာဘာတွေစားချင်လို့တရေတမျက်မြအလိုပြုလို့မကောင်းနဲ့တော့ဘာတွေစားချင်လို့တရေတမျက်မြဖြစ်နေကြတာကောင်းလားရလားအဲ့လိုပြောလို့ကဲစားချင်တာရှိရင်တရေတမျက်မြဖြစ်ဘူးလားကြိုက်တယ်နော်အဲ့စကားလုံးကြိုက်တယ်နော်ကြိုက်ရင်ပြန်ပြောမယ်ဘာရင်းမြင်ချင်းတို့မျက်လုံးကပရေတများများနဲ့ကြည်နေကြတာရှာရင်ပရေထွက်တယ်မို့မျက်လုံးကပရေထွက်တယ်မကရော
ဘာတွေကြားကျင်လို့များပရေတမားများနဲ့နားနဲ့နားထောင်နေတာဘာတွေနမ်းကျင်လို့များပရေတမားများနဲ့နှာခေါင်းနဲ့ရှူရှိုက်နေတာဘာတွေနမ်းကျင်ဘာတွေစားကျင်လို့များပရေတမားများနဲ့စားနေကြတာရှာနဲ့စားနေကြတာဘာတွေထိကျင်လို့များပရေတမားများနဲ့ထိကျင်နေကြတာဟိုပရေတမားများဆိုတော့ပုံပေါ်လာဘယ်သူကပရေများများထွက်လူရဲ့အခွေခွေးနေအသူတို့အလုပ်ထိမြင်သွားတယ်ဗောကောင်းတာသူတို့ပြောဒီဘာမဟုတ်တာမြင်လိုက်တာနဲ့ကိုပရေကပုပ္ပတ္တနာမလို့ခနဲ့ကျင်ညာပါနော်ခဏခဏပြုံးလုံးတော့လဲအားနာတယ်ဘာကြီးဘာလို့ဒီလောက်တော့ကြီးစားနေကြတော့မှာတို့ဟုတ်လားနိဗ္ဗာန်ရောက်အောင်ကျင့်ဖို့လုပ်ပြီးပဲစားကြစမ်းပါနိဗ္ဗာန်ရောက်အောင်ကျင့်လို့တော့ကျင့်ဖို့လုပ်ပြီးပဲမျက်လုံးလေးဖွင့်ကြစမ်းပါနိဗ္ဗာန်ရောက်ဖို့လောက်အတွက်ကျင့်ဖို့ရောက်ကလေးပဲနားလေးဆွင့်ကြစမ်းပါငုံမပင်လွန်းလိုက်တာကွယ်ပရိတ်တမ ्या ညာနဲ့ကြည့်မကောင်းဘူးကာမိတုစာအပတိပန္တာစိတ်တော်ဟေခောတိဝတ္ထုအာယုကာမဂုဏ်ကိုလက်နဲ့လည်းမထိနဲ့ကိုယ်နဲ့လည်းမထိနဲ့စိတ်နဲ့လည်းမထိနဲ့အုတ်ဒံတော်တော်အထက်တမဲ့ပုဂ္ဂိုလ်ဟုတ်လားတေချာစဉ်းစားကြည့်လို့ကြည်စမ်းဟိုကဆရာအတွက်အရိယာမဖြစ်လို့စိတ်ပူတာတရားလို့မရလို့ရှက်တာဆရာကလည်းတရားထုရပြီမဲ့လူတွေရတဲ့လောက်ပဲရထားတယ်တကယ်ကိုယဟန်နေရတဲ့အရဟတမေအရဟတဖို့မျိုးမရသေးဘူးယဟန်တော်တွေဆိုတာပင်ကထွက်တဲ့ကပင်တက်လိုက်လို့ယဟန်ဖြစ်တဲ့ကအနာဂတ်စိတ်မျိုးပဲအနာဂတ်စိတ်မျိုးမွေးထားတဲ့အရှင်မြတ်တွေဟာတရားထုဆိုတော့ထူးမှမထူးပဲအနာဂတ်ကဘာကြမှာထူးမှာယဟန္တာဖြစ်မှာထူးမှာဒါကြောင့်မို့ဒုညာယဟန္တာဖြစ်ခြင်းတယ်လို့ဆရာသမားတွေကမိန်တာဟုတ်လားမှန်ပါဗျာကြည်စံတပည့်တွေကလည်းရှက်လိုက်ကြတာကိုဒီလိုဖြစ်လို့ကိုဆရာသမားဒီလိုဖြစ်လို့ဆရာသမားကိုယ်တိုင်ကလည်းရှက်လိုက်တာကိုဒီလိုဖြစ်လို့ဟုတ်လားကိုကဘာမှမဟုတ်သေးလို့ဒါမြင့်မိမိတို့ကြည်တိုင်းစားတိုင်းနံနေစားထိတိုင်းနားထောင်တိုင်းတွေ့တိုင်းရှက်စရာမကောင်းဘူးလားရှက်လုံးလို့ပါဘာဖြစ်လို့ဒီလူတွေရှက်တယ်မရှက်တာနေတို့ဟာတို့တော့ရှက်ဖို့အရေးကြီးတယ်သူများတွေအကြောင်းပြုတ်ပြီးတော့ရှက်တယ်မရှက်တာဒါကိုကိုကိုရှက်ဖို့အရေးကြီးတယ်ရှက်ရင်ဘာကြည့်ရမလဲလူနဲ့လည်းမထိနဲ့မျက်လုံးနဲ့လည်းမထိနဲ့နားနဲ့လည်းမထိနဲ့စိတ်နဲ့လည်းကြုံလို့ဆုံလို့တာတွေ့တာပဲရှိတယ်ကိုကထိချင်းတွေ့ချင်းလို့ကြည့်တာမျိုးနားထောင်တာမျိုးမရှိအောင်လို့ဟုတ်လားဒီလိုလက်ရမ်းနေတာဘသူကြည့်ချင်လို့များလက်ရမ်းနေအောင်မိတို့မှကြည့်ချင်မအောင်သူတို့များနိုင်နေလားလူပုဂ္ဂိုလ်ကိုရွေးပြီးတော့ထိတယ်လားနိုင်တဲ့သူကိုကြည့်တာလားနိုင်တဲ့သူမကြည့်ပါဘူးတော်သူနိုင်ကိုစိတ်ပြတ်မှာပေါ့နိုင်တဲ့သူကိုကြည့်တာလားတရားစိတ်ပါတဲ့သူကိုကြည့်တာလားကြည့်ပါအောင်စိတ်ပါတဲ့သူအဲ့တော့အကျင့်ပါနေလို့နိုင်ဒါပေမဲ့အဲ့လိုအကျင့်ပါလို့လှဲ့လိုက်တိုင်းသူတို့နားလေတယ်နားမလဲဘူးသဘောပေါက်တယ်သဘောမပေါက်ဘူးစိတ်ဝင်စားတယ်စိတ်မဝင်စားဘူးလေနည်းနည်းလေးသိတော့မှဘလို့လေးထည့်ပြောရမယ်ဘလို့လေးဆက်ခေါ်ရမယ်ဘာလေးပြောရမယ်သိတာဟုတ်လားဟေးမြင်ယုံလေးပဲမြင်စမ်းမှာကြားယုံလေးပဲကြားစမ်းမှာနားယုံလေးပဲနားယုံလေးပဲနားစမ်းမှာစားယုံလေးပဲစားစမ်းမှာထိယုံလေးပဲထိစမ်းမှာဒါတော့မဖြစ်လို့ကြုံရတာမဖြစ်လို့ဆုံရတာအဲ့ဒီအတိုင်းမှကျင့်တော့ဘာမစားကျင်တာမရှိတော့ဘူးဘာမဝတ်ကျင်တာမရှိတော့ဘူးသူများအတွက်ကိုခေါင်းလေးကိုမထည့်အားတော့ဘူးကိုကိုကိုပဲရှက်လုံးလို့ဟိအာဒီတရားဟောတော့ဒီလူတွေရှက်တာတွေမပေါ်လာဘူးလားရှက်တာတွေမပေါ်လာရှက်လုံးလို့သိချင်းစိတ်များပေါက်လာလားအလောက်တော့ပေါက်မဲ့ပုံမျိုးမပေါ်ပါဘူးအနာဂတ်ဖြစ်တာတော့မှထုတ်ပြောရမှာရှက်တကွယ်ရှက်တကွယ်ကိုဘာမှမဟုတ်ဘဲနဲ့များကိုဟုတ်လာပြီဆိုတော့ပြောနေတဲ့သူတွေပြောချင်လို့ပြောတာဘုဘယ်တက်နိုင်မှာလဲခဲတဏှာကြီးရှက်လုံးလုံးပါနားလဲပါနော်သာသနာတော်မှာတကယ်ကြည်ညာကြိုးကိုအားထုတ်ရင်တကယ်ဖြစ်ပါလေတကယ်ကြည်ညာကြိုးကိုအားထုတ်နေတဲ့ပုဂ္ဂိုလ်တွေလေရှင်နဲ့မှလည်းရှိတယ်ယဟန်နဲ့မှလည်းရှိတယ်ဆရာတော်တန်ခါတော်ကြီးတွေထဲမှာလည်းရှိတယ်လူပရိသတ်ထဲမှာလည်းရှိပါလေတဲ့အဲ့ဒါမိမိတို့တွေရအောင်ကြိုးစားပါတပည့်ဖြစ်ပြီးတော့ဆရာသမားတွေအတွက်ပူးနေနေဟုတ်လား
တပည့်ဖြစ်ပြီးဆရာသမားတရားရလာလာမေးမနေနဲ့တော်သူရရဟောတော်တော်စိမ့်နာမေးခြင်းလည်းမေးဖြေခြင်းမဖြေမဖြေလည်းရတယ်မဖြေလည်းရတယ်ရရင်မရဘဲနဲ့တော့ဘာမှဖြေမနေနဲ့ဟုတ်လားနားလည်ပါလားတဘောပေါက်လို့ကိုဟာကိုဘာလို့တော့ရှက်တတ်မလားရှင်းလုံးတော့ပါအဲ့အနာဂံဖြစ်တဲ့ပုဂ္ဂိုလ်တော့မရှက်တဲ့ဆိုရင်ဒီလူတွေဆိုရင်တော့အမြဲတမ်းလမ်းသွားရင်ဗာလေးအုပ်တော့လက်ခေါင်းလေးအုပ်ပြီးတော့ဒါသွားကြပုဗ္ဗတန်တော့မလုပ်ဘူးရေကမောကခေါ်တာဘေဝတုအာယုအာယုကာမဂုံပဲဖြစ်ဖြစ်ဘယ်ကိလေသာကာမဂုံပဲဖြစ်ဖြစ်ကိုယ်စိတ်နဲ့ထိအောင်ရောက်ပြီဟုတ်လားเชื่อเสียกันมาดิอัถตัดไหนหงจูซาบาออกย่อมแม้อลุญูกูติบิเวอายุเนี่ยดีกิเลสตาเนี่ยกูสิทธิ์มาลาพี่တော့ปี้ส่งน่ะမျိုးဟာเชื่อเสียจีတဲ့အဲ့ဒါလိုမျိုးမဖြစ်အောင်จูซาจาบาဒီတရားတော်တွေနာတော့ဒီလိုကျင့်ရမှာပါလို့သိပြီးတော့အဲ့ဒီတပည့်တွေအကုန်လုံးယဟန္တာဖြစ်သွားတယ်မှန်ပါပါအန်เสียကောင်းတော့ခါတိုင်းလို့သောတာပန်အစားရှိတယ်မဟုတ်ဘူးเนาะမှန်ပါပါယဟန္တာဖြစ်သွားတယ်ဒီပုဂ္ဂိုလ်တွေအစံကလေးအနာဂံဖြစ်တာလို့လားမသိဟုတ်တယ်မဟုတ်ยานนาတော့မပါသေးဘူးပေါ့ยานนาဆိုရင်အနာဂံကိုသိနိုင်တာကိုသောတာပန်ဖြစ်တဲ့သူလည်းပါမယ်တခါတခါဖြစ်တဲ့သူလည်းပါမယ်အနာဂံဖြစ်တဲ့သူလည်းဘုရားရှင်ကိုတော့မြတ်ကြီးဒီလိုခေါ်လိုက်တော့မှအော်သူများအတွက်ရှက်နေကြတာတကယ်ရှက်ရမှာကကိုယ့်အတွက်ရှက်ရမှာပါလားလို့ကိုသိတို့ဆင်ရတမအနာဂံဖြစ်တာတောင်ဘာမှမပြောဘူးဆိုရင်တို့လည်းဘာမှပြောစရာမလိုတော့ဘူးလို့ကိုကိုကိုဆုံးမှန်ပြီးတော့ချက်ချင်းဆုံးဖြတ်ချက်ချလိုက်တာ ਨੇ ยานนาဖြစ်တာတဲ့တကယ်တမ်းကျတော့နိဗ္ဗာန်ကလွဲပြီးလောကမှာမက်စရာမရှိတော့ဘူးတဲ့အဲ့ဒါအနာဂံဖြစ်ပြီးအဲ့ဒီတဏ္ဍဝရိယတတိတမာတိပညာစွမ်းအားနဲ့အနာဂမိမဉ္ဇဉ်ဖွဉ္ဇဉ်ရပြီးတဲ့ပုဂ္ဂိုလ်များအရတ္တမဉ္ဇဉ်အရတ္တဖွဉ္ဇဉ်ရသွားတယ်အများကြီးပဲယဟန္တာတွေဖြစ်ကုန်တာအဲ့ဒါကိုသဘောပေါက်ကြည်ညိုပြီးတော့ရှင်းလုံးလို့ပါဆိုတဲ့အတိုင်းကိုယ်အကြောင်းကိုယ်တွေ့ကိုယ့်ကိုယ်ကိုရှင်းလုံးလို့ဆိုရင်ကာယကံဒေါသအပြစ်ဝစီကံဒေါသအပြစ်မနောကံဒေါသအပြစ်အကုသို့မလုံမပြောမကြံမင်းနဲ့ကုသို့တွေပြုပြောကြံစည်နိုင်သဖြင့်ကုသို့ကပြီးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးနိဗ္ဗာန်တိုင်ထိရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း